ဒီနေ့ကွန်ပျူတာနဲ့ဖုန်း USB စစ်တစ်တွေတွေ့လိုက်ပြီးတော့ဗီဒီယိုသချင်းဓာတ်ပုံစားတဲ့ data တွေကူးပြောင်းနေကိုရှင်းပြပေးပါမယ်။အရင်ဆုံးဦးစင်တို့ရဲ့ကွန်ပျူတာကိုလေ့လာကြည့်ရအောင်။ကွန်ပျူတာတွေမှာညသွားဖြစ်ဒီလိုပေါ့နော်။ USB ထုတ်ဖို့အတွက်ဒီမှာစစ်တစ်ထုတ်ဖို့အတွက်ပေါ့နော်အပေါက်က3ဖောက်လောက်ပါလာများပါတယ်။တကယ်လို့ Apple တွေဆိုလို့ရှိရင်တော့တစ်ပေါက်ထဲပါတယ်ပေါ့နော်။ဟုတ်ပြီ။ဒီလိုစစ်တစ်ပေါက်ပေါ့နော်။ဒီ USB ဘောက်ကိုတိသွားလို့ရှင်ဒါရပါပြီဒီ USB ဘောက်ကနေလဲပြီးဦးဇင်တို့စတစ်ကိုလဲဒီရပါထူအောင်ပါနောက်တစ်ခါဖုန်းနဲ့တွေ့လို့ရှင်ねဟောဒီ USB ဘောက်ကနေပြီးတော့ပဲထူအောင်ပါဒါဆို USB ဘောက်ကိုတိသွားပါပြီဒီ this PC တွေကိုတစ်ချက်ဝင်လိုက်ပါဦးနော် this PC တွေဝင်မယ် this PC ထဲမှာဦးဇင်ကွန်ပျူတာဆိုလို့ရှင်ဒီမှာ C device ကဒီမှာ D device ကဒီ device နှစ်ခုတွေ့ရပါလိမ့်မယ်နော်တချို့ကွန်ပျူတာတွေကအတိအမြာ3ခု4ခုအဲ့လိုမျိုးခွဲထားလို့ရှိရင်3ခု4ခုပေါ့နော်အဲတချို့အဲ့လိုမျိုးကို partition ခွင့်ခွဲသလောက်အဲ့ဒီမှာသွားပြီးပေါ်နေမှာပေါ့ဟုတ်ပြီဥစဉ်ခုနက USB ဘောက်ကနေလဲပြီးတော့ stick ကိုထိုးလိုက်ပါမယ် USB ဘောက်ကနေပဲ stick ထိုးတဲ့အခါမှာအောက်မှာသူဒီမှာတစ်ခုထပ်ပေါ်လာနေမယ် USB device ဆိုတော့ F device တစ်ခုပေါ်လာနေမှာနော်အဲ့ဒီ F device တွေကတော့ဥစဉ်တို့အကကိုးကျင်တဲ့ဟာလေးရှိလို့ရှိရင်ဒီထဲကတော့ဥမာဆွဲပါဒီမှာပေါ့နော် print ထုတ်ရန်ဆိုတော့တပ်ပုံလေးဥစဉ်ကိုးကျင်တော့တစ်ချက် click လိုက်ပါမယ် click လိုက်ပြီးတော့ copy ယူလိုက်မယ် copy ယူလိုက်ပြီးတော့ဒီကနေ back ကနေပြန်ထွက်မှာပေါ့နော်ပြန်ထွက်ပြီးတော့ဥစဉ်ဒီမှာဒီ computer ရဲ့ဒီ device ထဲမှာဒါဆိုတော့ခုနကဒီတပ်ပုံပေါ့နော်ဒီမှာ paste လုပ်မှာပေါ့ keyboard ကနေပြီးတော့ control ဒီပေါ့နော် control နဲ့ view တွေ့နေလို့ရပါဒီမှာလေး paste ကိုနှိပ်လိုက်လို့ရှိရင်ရပါနော်ဒီမှာ paste နှိပ်လိုက်လို့ရှိရင်တပ်ပုံပေါ့အကယ်၍ဒီ computer ရဲ့ဟာကိုကိုယ်ကပါဒီဓာတ်ပုံတစ်ပုံကိုပြန်ဟိုမှာထည့်ပေးခြင်းလို့ရှိရင်ဒီမှာဒီကတစ်ချက် click မယ် click လိုက်ပြီးတော့ဥစဉ်ဒီမှာ copy ယူလိုက်မယ် copy ယူတော့ဒီကပြန်ထွက်မယ်ထွက်လိုက်ပြီးတော့ဒီ device ထဲမှာကိုကထည့်ပေးခြင်းဒီမှာကိုအလွတ်တနေရာပေါ့ paste လုပ်လိုက်မယ်ပေါ့နော်ဒါတကယ်ထပ်ထည့်ဒီမှာဒါထည့်လိုက်ပြီးပေါ့နော်ဒါဆိုရင် computer တွေကဒီ USB device ထဲကဓာတ်ပုံတွေကိုဒီ computer တွေကိုသွင်းတဲ့နေရာ computer တွေရဲ့ဓာတ်ပုံတွေကိုဟိုဒီ stick ထဲကိုထည့်တဲ့နေရာတည်သွားလာပါပြီဒီ stick ကိုအကယ်ဖြုတ်မယ်ဆိုရင်တစ်ချက် click လိုက်ပါ click လိုက်ပြီးဟိုအောက်မှာ format အောက်မှာ inkjet ဆိုရှိပါလိမ့်မယ်နော်အဲ့ဒီ inkjet ကိုတစ်ချက်နှိပ်ပြလိုက်ပါ inkjet ကိုနှိပ်ပြတဲ့အခါမှာဒီ stick ကြီးကပျောက်သွားပါလိမ့်မယ်အဲ့ဒီလိုပျောက်သွားခါမှာဖြုတ်ပါအကယ်၍အဲ့ဒီလိုမဟုတ်မလုပ်လို့ရှိရင်ဒီ stick ဖြုတ်လိုက်တဲ့အခါမှာ stick ထဲကဓာတ်ပုံတွေဒါမှမဟုတ်ဗီဒီယိုတွေပြတ်သွားတယ်ကျုံရတတ်ပါတယ်အခုလို inkjet flow ပြီးတော့ဖြုတ်ထားတော့ save ဖြစ်တယ်ပေါ့နော်ခုတစ်ခါ computer နဲ့ဒီ computer နဲ့ဖုန်းနဲ့တွေ့တဲ့နေရာကိုရှင်းပြပေးပါမယ် computer ရဲ့ဒီ USB ဘောက်ကနေလဲပြီးတော့အာသွင်းကြိုးနဲ့ဖုန်းနဲ့ချိန်လိုက်ပါမယ်တချို့အာသွင်းကြိုးတွေကတော့အားဘက်သွင်းလို့ရပါတယ်ဒီဓာတ်ပုံတွေပါလေအဲ့လိုကုလို့မရဘူးပေါ့နော် original အသွင်းကြိုးတွေဆိုရှင်တော့အကုန်လုံးလို့ရပါတယ်ဟုတ်ပြီဒီလို USB ဘောက်ကနေပြီးတော့အသွင်းကြိုးနဲ့ဖုန်းနဲ့ချိန်ပြီးတဲ့အခါမှာဖုန်းကနေပြီးတော့တစ်ခါခွင့်ပြုပေးရပါမယ်နော်ဒီဖုန်းကနေခွင့်ဒီပေါ့နော်ဖုန်းနဲ့ USB ချိန်ပြီးတဲ့အခါမှာဒီဖုန်းမှာကုလို့ USB charging this device ဆိုတာပေါ်လာလိမ့်မယ်အဲအဲ့ဒီလိုပေါ်လာအကဲပြောက်သွားလို့ရှင်တဲ့အပေါ် notify ကနေပြီးဆွဲလိုက်ပါ notify နဲ့ဆွဲလိုက်ပြီးတော့ USB charging this device ကို click လိုက်ပါလည်းနဲ့တစ်ချက်နှိပ်လိုက်ပါတော့။နှိပ်လိုက်ကောင်ကုလို့စာ3ချောင်းထွက်လာပါလိမ့်မယ်။အဲအပေါ်မှာ charging this device ပေါ့နော်။ခလဲကောင် transfer file မှာအမှန်ချစ်ပြလိုက်ပါ။အောက်မှာအတကယ်အမှန်ချစ်လို့ရှင်ဓာတ်ပုံပဲကုရမှာပေါ့နော်။ဦးစင်းအားလုံးကုကျင်နေဖြစ်တဲ့အတွက်ဒီခလဲကောင်ကိုအမှန်ချစ်လိုက်ပါမယ်။ဟုတ်ပြီဒါဆိုရင်အမှန်ချစ်ပြီးသွားပါပြီ။အဲဒါကုဆိုလို့ရှင်အကုန်ကုလို့ရပြီပေါ့နော်။ခုတစ်ခါကွန်ပျူတာပြန်သွားကြမယ်။ဖုန်းကနေလဲပြီးတော့ဦးစင်းတို့ transfer file ကနေပြီးခွင့်ပြုပြီးတဲ့အခါမှာ this PC တွေကိုတစ်ချက်ဝင်လိုက်ပါမယ်ကွန်ပျူတာတွေက this PC တွေဝင်လိုက်ခါမှာဥစဉ်ဒီကွန်ပျူတာမှာဆိုလို့ရှိရင်ဒီမှာခုနကဥစဉ်ဖုန်းက Redmi 5ဖြစ်တဲ့အတွက်ဒီမှာ Redmi 5ဆိုတဲ့ဟာပေါ်နေပြီเนาะအဲ့ဒီ Redmi 5တွေကိုတစ်ချက်ကလစ်ဝင်လိုက်ပါမယ်အခုဆိုရင်ဥစဉ်မှာဆိုရင် International Store တစ်ခုတည်းတွေ့တယ်เนาะအကယ်၍များ SD card site ထားလို့ရှိရင်ဒီမှာနှစ်ခုတွေ့မှာပါဟုတ်ပြီအခုဒီတော့တစ်ချက်ကလစ်ပါမယ်ကလစ်လိုက်ပြီးတော့ဒီထက်ကဥစဉ်ကူးကျင်တဲ့ဟာပေါ့เนาะအဲဒီမှာ AMD တွေကဥစဉ်ကူးကျင်တယ်ဆိုရင်ဒီ file 3 file ကူးကျင်တယ်ပေါ့เนาะအကယ်ကူးကျင်လို့ရှိရင် keyboard ကနေပြီးတော့ control နဲ့ a တွက်နေလေပြီး select all လုပ်လိုက်ပြီးရပါနော်ဒါအကုန်သုံးစလုံးကို select all လိုက်လုပ်လိုက်ပါပြီအကိမ့်မဲ့ကွာတစ်ခုချင်းလုပ်ရှင်လို့ရှင်တော့ click နဲ့သွားတစ်ခုချင်းနှိပ်ပါနော်အဲဒါဥစဉ်က3ဖိုင်စလုံးကုချင်တဲ့အတွက် keyboard ကတော့ control နဲ့ a ကိုတွက်နေလိုက်ပါမယ်ဟုတ်ပြီပြီးလို့ရှင် keyboard ကထပ်ပြီးတော့ control ရဲ့ c ရဲ့တွက်နေလိုက်ပါမယ်ဒါ copy လိုက်တာပါပြီးလို့ရှင်ဒီ back ကနေပြန်ထွက်မယ်ပေါ့နော် back ကထွက်လိုက်ပြီးတော့ဥစဉ်ဒီ computer တွေကဒီ device ထဲဝင်မယ်ဒီ device ထဲမှာဥစဉ် paste လုပ်မယ်ပေါ့နော်အဲ့ဒါ keyboard ကနေပါ control ရဲ့ v ရဲ့အတွက်နေလိုက်ပါမယ်။အဲဒီမှာ file 3 file ရောက်သွားပါပြီ။ဒ
ဒါဆိုရင်ဒီဖုန်းထဲကဒေတာတွေကိုကွန်ပျူတာထဲကိုကူးတဲ့နေတည်သွားပါပြီအကေကွန်ပျူတာထဲကဒေတာတွေဖုန်းထဲကူးလို့ရှိနေခုနအနီးတိုင်းပဲကူးမှာပါအခုဆိုလို့ရှိရင်ဖုန်းနဲ့စတင်နဲ့ချိတ်လဲပြီးတော့ဒေတာတွေကူးတဲ့နေရဲ့ဖုန်းနဲ့ကွန်ပျူတာနဲ့ချိတ်လဲပြီးတော့ဒေတာတွေကူးတဲ့နေရဲ့ကိုတည်သွားတော့ပါပြီအားလုံးပဲအဆင်ပြေကြပါစေ။